ွေးတိုင်းမြိုင်မြို့နယ်မှာဘုံကြီးချောင်းနဲ့ကြီးရွာနေအိမ်တွေကိုစစ်တပ်နဲ့ပြူစောထီးကမီးရှို့ဖျက်ဆီးနေတယ်လို့သတင်းရရှိပါတယ်။မကွေးတိုင်းမြိုင်မြို့နယ်ရွာတစ်ကြီးကြီးရွာရှိအိမ်52လုံးကိုမေတရက်နေ့ကစစ်တပ်နဲ့ပြူစောထီးပေါင်းပြီးမီးရှို့ဖျက်ဆီးသွားကြောင်းကိုဒေသခံတွေကပြောပါတယ်။အင်ဂျီပေါင်း300ကျော်ရှိရွာတစ်ကြီးရွာမှာနေအိမ်52လုံးမီးရှို့ခံရပြီးတော့လူအသုံးဆောင်ပစ္စည်းတွေကိုလည်းဖျက်ဆီးခဲ့ပြီးရွာဦးဖုံးကြောင်းမှာရှိတဲ့ရေခဲတစ်တာကွန်ပျူတာဂန်းမှာရှိတဲ့ပစ္စည်းများကိုပြူနဲ့စစ်တပ်အင်အား80ကျော်လာရောက်မီးရှို့ဖျက်ဆီးခဲ့ကြောင်းဒေသခံတွေကဆိုပါတယ်အိမ်တွေကိုမီးရှို့တဲ့ရွာဦးဖုံးကြောင်းကရေခဲတစ်တာရှိသမျှပစ္စည်းအကုန်ဖျက်ဆီးသွားတယ်ကွန်ပျူတာခန်းတွေလည်းအကုန်ဖျက်ဆီးပါတယ်အခုထွက်လာတဲ့စစ်ကြောင်းကကိုင်းတော်မကနေထွက်လာနေကြတာပြည်သူတွေလည်းဘာမှတဲချင်မရပါဘူးရုတ်တရက်ထွက်သွားတာဆုံရှုံနာရီနစ်နာတာရီများတာပေါ့အဓိကပြောချင်တာကစစ်တပ်ကတနင်္ဂနွေလုံးမှာရှိတဲ့ပြည်သူတွေပိုင်းဆိုင်သမျှကိုဖျက်ဆီးနေတာပဲလို့ရွာသိကြီးကြေးရွာကရွာသားတူကပြောပါလေမြန်မြို့နယ်အတွင်းတီးကုန်းရွာညောင်မင်းရွာတပုတ်ရွာစံပြရွာဇီးဖြူတကောင်းရွာတို့ကိုမိရှို့ဖျက်ဆီးခဲ့ပြီးတော့မြို့နယ်84အုပ်စုမှာတော်တော်များများကိုဖျက်ဆီးမိရှို့ခဲ့ကြောင်းဒေသခံများထံကသိရှိရပါတယ်